ကောဇာတကရေ1384ခုနှစ်တပေါင်းလဇန်15ရက်ခရစ်နှစ်2013ခုနှစ်မလ26ရက်အင်္ဂါနေ့ဒီနေ့ကျင်းပါမယ်ဓမ္မစရိယာနဲ့ပထမပြန်စာမေးပွဲတွေကိုဒီလိုတို့ခုသတ်မှတ်ထားတဲ့ရက်တွေမှာမကျင်းပါနိုင်တဲ့အကြောင်းတနိုင်ငံတော်သတင်းစာတွေထဲမှာကြေညာချက်ထုတ်ပြန်ထားတယ်။တကြံပြီးမှရက်တွေကြေညာမယ်အကြောင်းလေးပဲပါတယ်ပေါ့။အဲ့တော့တပည့်တော်တို့ဒီအကြောင်းအနေနဲ့ဗာဆက်လုံးမလဲဆိုတော့ဝင်ကွင်းစာမွေးပွဲတွေလည်းပဲခုဒီညဆိုရင်ဂဇက်ထွက်ပြီပေါ့။ကပ်ပြီးပြီလားတော့မပြောတတ်ဘူး။အဲ့တော့ဂဇက်ထွက်ပြီဆိုလို့ရှိရင်ကြရတဲ့ငါနှမျိုးနှစားရှိတယ်ဝင်ခွင့်ရပြီးတော့ကြရတဲ့တန်ခါနဲ့ဝင်ခွင့်မရဘဲနဲ့ကြရတဲ့တန်ခါဆိုပြီးတော့နှမျိုးခွဲထားတယ်ကြပြီးတော့ဝင်ခွင့်ရတဲ့တန်ခါတွေကအမှတ်နည်းနည်းလေးနှီးဆက်တယ်ပေါ့အောင်ဖို့ရနှီးဆက်တယ်ကြရတဲ့ဘာသာလဲနဲတယ်ပေါ့ဒါမျိုးသတ်မှတ်ထားတယ်ဝင်ခွင့်မရဘဲနဲ့ကြပြီးတော့ဝင်ခွင့်မရတဲ့တန်ခါတွေဟာရမှတ်ကလည်းတော်တော်နေတယ်။ဘာသာလည်းပဲနှစ်ဘာသာသုံးဘာသာအထိကြတယ်။အမှတ်လည်းပဲနေတယ်ဆိုရင်ဒီလိုလိုဝင်ခွင့်မပေးဘူးပေါ့ဒါဒီကြောင်းရဲ့စီမင်းအဲ့တော့ဝင်ခွင့်မရတဲ့ကြတဲ့တန်ခါတွေကတော့ဒီလိုလိုစာတန်ထမ်းရမှာပေါ့သတ်မှတ်ထားတဲ့စာတန်ကိုမနှက်ဖန်ညချက်ဘုန်းကြီးစီလာခဲ့ပေါ့အဲ့တော့ကြွားပြန်ပြီးတော့တလာခွဲစသည်ဖြင့်ကိုနဲ့နီးစက်ရာကြောင်းနေမှာတလာခွဲနှစ်လစသည်ဖြင့်ပေးလိုက်တဲ့ဓာန်ကိုထမ်းပြီးတော့ဒီကြောင်းမှာနေမယ်ဆိုရင်ဝင်ခွင့်ပြန်ပြီးတော့စာပြန်သတ်မှတ်ထားတာလေးတွေကိုပြန်ပြီးတော့အစစ်ခံရမယ်ပေါ့ဒါကစခဲ့ပြီပေါ့အဲ့တော့ဝင်ခွင့်မရတဲ့ကြတဲ့တန်ခါတွေတော့ကတော့ပြီးသွားတာပဲအဲ့တော့ဖြေခွင့်ရတဲ့တန်ခါတွေကြဘယ်လိုလုပ်မလဲဆိုတော့တကြံပြီးလို့ရှိရင်နိုင်ငံတော်ကရက်ကျင်ညာလိမ့်မယ်အဲ့တော့ဒီကြားထဲမှာတကြံတော့မှာတို့တို့အေးစေးစေးနားပြီးတော့၄၅ရက်နားပြီးတော့စာဆက်ပြီးတော့လှုပ်ပေါ့ဇာမဝဲဖြည့်ပြီးတဲ့ခါကျတော့တာမဏေကျော်ပါရုဒါဆင်းနေဝင်မဲ့တန်ခါတွေကရွာကိုရက်နေနေပဲယူမှဖြစ်မှာပေါ့အများကြီးယူလိုက်လို့ရှိရင်လည်းပဲတာမဏေဇာမဝဲနဲ့ဆက်ပြတ်သွားနိုင်အကျန်တဲ့တံခါးတွေကတော့သူ့အတူအချိန်ပြည့်ရက်20ဆိုရက်20ခွင့်ယူလို့ရတယ်ဓမ္မစရိယာတံကတော့ဒီလိုကဏဝဇကစာချတို့ဘာလို့ရောက်နေပြီဆိုရင်တော့ကလေးတွေလိုအချိန်ပြည့်လည်းမပြန်ပါနဲ့ကိုယ့်အကူပြီးမှအလုံးစုံမှတန်နိုင်နေမြပြန်ပြီးပါဒါလေးတွေကလည်းပဲကိုယ့်ရဲ့စိတ်နဲ့ကိုယ့်ရဲ့လိုက်သိမှုနဲ့ပေါင်းဆက်ပြီးတော့ဒါလေးတွေကိုဆင်ခြင်ဖို့တူတူရှောက်ထားတာပေါ့နော်ဒါကပိုင်းတစ်ပိုင်းနောက်ဒုတိယတစ်ပိုင်းရောဩဝါဒမပေးခင်မှာဗာပြောခြင်းလဲဆိုတော့ဟိုရှင်ကဝိန္ဒနဲ့ရှင်သူစိတ်တနော်ဒီလိုလိုအောင်ယရနာရေခံကြီးရေလောင်ကံကြီးရဲ့နန်းလေးမှာတွားတွားပြီးတော့ဆော့တာအဲ့တော့တပီးတော်ဖြောက်ထားလေးပြေပူတယ်ဒီဘောဓိပင်တဝိုက်မှာလုပ်ငန်းလုပ်ချင်တာဝန်ကျတဲ့တန်ခါမှတပါးမသွားပါနဲ့။ဘာဖြစ်လို့လဲဆိုတော့ကြောင်ကြလို့ပြဿနာတွေရှုပ်နိုင်လို့ဒါပြောပြီးသား။အဲခုဒီနေ့မှဘာလို့သိရလဲဆိုတော့ရေပိုက်ပေါက်သွားတော့ဒါရှင်ကဝိန္ဒဆော့လို့ပေါက်သွားတယ်။ဒါမျိုးသိရတယ်။သူ့ကိုခေါ်မေးကြည့်တော့ဘောရီပင်ဘက်ကပဲမသွားရတယ်ထင်တာတဲ့။ရေကန်ကြီးနန်းတော့သွားရတယ်ထင်လို့ဆိုဒါမျိုးလျှောက်တယ်။အဲ့တော့တပီးတော့ထပ်ပြီးတော့လျှောက်ထားပါမယ်။ဝေယဝိစာချိန်မှာတပါအထူးမရှိဘူးဆိုရင်စာချမဟုတ်တဲ့တန်ခါတွေအကူစာချအစပြီးတော့အဲ့ဒီရေကန်ကြီးနဲ့ဘောဓိပင်ကွင်းကိုမသွားပါနဲ့ဒါလေးကိုတပီတော်ပန်ကြားပါတယ်အဲ့ဒီကိုရင်နှစ်ပါးအလည်းပဲနက်ဖန်တဲ့တပတ်ခါဒီထဲမှာထပြီးတော့ဒန်ထန်းမှာဟိုဖျောက်တက်တဲ့ချိန်မှာမတ်တက်ရက်ပြီးတော့ဟိုဘက်ထွက်ပြီးတော့ထန်းတဲ့ဒန်ကိုနှစ်ရက်လှုပ်ပြီးဖို့ဒါတပီတော်ပြောလိုက်တယ်ဒီနေ့ကလည်းပဲတပည့်တို့ဒီကိစ္စနဲ့ပတ်သက်လို့ရှောက်ထားခဲ့တယ်။ဘာလဲဆိုတော့ကြောင်းကတန်ခါများလာတဲ့အခါမှာလိုတဲ့တန်ခါတိအောင်
တကယ်လို့ရေးကြုံလာတဲ့အခါမှာတန်ဃာရီရဲ့အားလုံးကိုသုံးသပ်မိအောင်ကိုနေရာနေပြီးတော့ကိုเจ้าကနေပြီးတော့အခြားတနေရာသွားရင်ဘာလုပ်ပြီးတော့သွားတင်တယ်လဲကျေကျေပြောပါဘာလုပ်ရမလဲပန်ပြောတာကိုကိုချင်းတီလာတပါးအနေနဲ့စူးစမ်းပြီးတော့ဆောင်ရွက်ပေးပါဒါမြတ်စွာဘုရားခွင့်ပြုခဲ့တဲ့လို့မြတ်စွာဘုရားလည်းဒီလိုနီးမီပြီးတော့လုပ်ခဲ့ရတယ်အများကြီးရှိတယ်ပန်ကြားတာဒီစာရိတ္တတီလာပါနောက်ပြီးတော့ချင်းချင်းလည်းပဲမေတ္တာသဘောတက်ရောက်တယ်လိုအပ်တဲ့ကံမှလည်းပဲမြန်မြန်အကျိုးတက်ရောက်မှုရှိတယ်ပေါ့ဒါကြောင့်မို့ကိုเจ้าကနေခြားเจ้าသွားတယ်စာကြည့်တိုက်သွားတယ်ဘာလုပ်ပြီးတော့သွားတင်တယ်လေပန်ပြောပြီးတော့သွားပါဒါလေးကိုလည်းပဲတပီတော့လျှောက်ထားခြင်းနဲ့ပေါ့နောက်ဒီနေ့တပီတော့ပြောခြင်းတာကဩဝါဒပိုင်းဆိုင်ရာဘာလဲဆိုတော့ဒီဆရာဇော်ကြီးရဲ့ပကံမျိုးဟောင်းနဲ့ကျွန်းတော်ဆိုတဲ့ဆောင်းမတွေကနေကောက်ချက်ကလေးကိုဆွဲပြီးတော့တပီတော့ယနေ့တပီတို့ကြောင်းမှာယနေ့ခေတ်မှာဖြစ်နေတဲ့စာသင်တိုက်တွေတပီတို့ကြောင်းမှာဖြစ်နေတဲ့အခြေအနေလေးတွေကိုသုံးသပ်ကြည့်ရအောင်ပေါ့အဲ့တော့ဆောင်းပါးနာမည်ကပကံမျိုးဟောင်းနဲ့ကျွန်းတော်ဆိုပြီးတော့ဆရာစောကြီးရေးခဲ့တယ်ပေါ့နော်အဲ့ဒီထဲမှာဆရာစောကြီးကဆောင်းပါးထဲမှာဘာပါလဲဆိုတော့ရွှေစည်းကုံကြီးတွေကိုဖူးရတဲ့အခါမှာသူ့စိတ်ထဲဆင်ကျင်မိတာလေးကိုရေးတယ်ပေါ့ဘယ်လိုဆင်ကျင်လဲဆိုတော့ရွှေစည်းကုံကြီးတွေရဲ့တပ်ပယ်ပုံဟာရွှေစည်းကုံကြီးတွေနဲ့မတူပါဘူးတဲ့ထူခြားနေတယ်ပေါ့အဲ့တော့ရွှေစည်းကုံစည်းတော်ရဲ့တပ်ပယ်မှုနဲ့ရွှေတကုံစည်းတော်ရဲ့တပ်ပယ်ပုံဟာဆရာစောကြီးရဲ့ခံစားချက်မှာထူချားနေတယ်ဘာဖြစ်နေလဲထူချားနေတယ်လို့သူခံစားရတယ်ပေါ့တပ်ပယ်တာကတော့ရွှေတကုံစည်းတော်ကလည်းတပ်ပယ်တာပဲရွှေစည်းကုံစည်းတော်ကလည်းဖူးလို့မဝအောင်တပ်ပယ်တာပဲဒါပေမဲ့လို့တပ်ပယ်ပုံရင်မတူတာကိုသူခံစားမိတဲ့အကြောင်းဒါလေးရေးထားတာပါအဲ့တော့ရွှေတကုံစီတီတော်ရဲ့ပုံတော်ကဘယ်လိုနေသလဲဆိုတော့ပြေပြစ်တယ်တဲ့နှွယ်နှောင်းတယ်တဲ့စိတ်ချမ်းမြေ့ပွေဖြစ်တယ်တဲ့ဒါမျိုးလေးသုံးသပ်ထားတယ်အဲ့တော့ပြန်ပြောမယ်ရွှေတကုံစီတီတော်ရဲ့ပုံတော်ဟာနံပါတ်1ပြေပြစ်တယ်နံပါတ်2ကနှွယ်နှောင်းတယ်နံပါတ်3ကစိတ်ချမ်းမြေ့ပွေဖြစ်တယ်ဒါမျိုးလေးသုံးသပ်ထားတယ်နောက်တစ်ခါဘုန်းကြီးတို့ရွှေစည်းကုံစည်းတီတော်ကိုဖူးရပြန်တဲ့အခါမှာကျတော့ဘလို့ခံစားချက်ပေါ်တယ်လဲဆိုတော့ရွှေစည်းကုံစည်းတီတော်ရဲ့မုတ်ဦးချင်းတီးတွေဟာတဲ့ပြေဖြိုးတယ်စွန်အားကြီးမားတယ်လို့ထင်ရတယ်တဲ့အဲ့ဒါကရွှေစည်းကုံချင်းတီးရဲ့ပုံတန်တန်အဲ့တော့နံပါတ်1ကပြေဖြိုးခြင်းနံပါတ်2ကခွန်အားကြီးတယ်လို့ထင်ရခြင်းဒါကရွှေစည်းကုံစည်းတီတော်မှာရှိနေတယ်မုတ်ဦးမှာရှိနေတယ်ချင်းသေးကြီးတွေကိုကြည့်ပြီးတော့သူခံစားရတဲ့အကြောင်းပေါ့နောက်တစ်ခါပါလဲဆိုတော့ရွှေစည်းကုံစည်းတီတော်ကဘလို့နေတယ်လဲဆိုတော့ပုံတော်ဟာကြန့်ခိုင်နေတဲ့နောက်ဒုတိယချက်အနေနဲ့ထက်မြက်တယ်လို့ထင်ရတယ်တဲ့အဲ့တော့ထက်မြက်တယ်လို့ထင်ရတယ်ကြန့်ခိုင်နေနောက်နံပါတ်3အနေနဲ့တက်ကြွအားရပွဲဖြစ်တယ်တဲ့ဒါဆရာစိုးကြီးရဲ့သုံးသက်ချက်ပဲဘသူရဲ့သုံးသက်ချက်လဲအဲ့တော့ရွှေတကုံစီတီရောပြေပြစ်တယ်၊နှွယ်နှောင်းတယ်၊စိတ်ချမ်းမွေ့ပွေရာဖြစ်တယ်။ရွှေစည်းကုံစီတီတို့ရဲ့ပုံတော်ကိုဖူးရတဲ့အခါမှာပုံတော်ကကြန့်ခိုင်မှုရှိတယ်။ထက်မြက်တယ်လို့ထင်ရတယ်။တက်ကြွအားရပွေရာဖြစ်တယ်။ချင်းသေးကြီးတွေကလည်းပဲကြည့်လိုက်ရရင်ပြေဖြိုးတယ်၊ခွန်အားကြီးလိုက်တာလို့ထင်စရာရှိတယ်။ဒီလိုရွှေတကုံစီတီတို့နဲ့ရွှေစည်းကုံစီတီတို့ကိုဖူးပြီးတော့ဖူးရတဲ့အခါမှာသူ့ရဲ့ခံစားချက်ဒီလိုမတူတာလေးကိုခံစားလို့ရတဲ့အကြောင်းရေးတယ်ပေါ့။ရေးပြီးတဲ့အခါမှာသူကဘလို့သုံးသက်တယ်လဲဆိုတော့ဒီရွှေတကုံစီတီတော်တို့ရွှေစည်းကုံစီတီတော်တို့ဖွဲ့စည်းပုံဟာရွှေတကုံကနွဲ့နွဲ့နှောင်းနှောင်းဒီလိုသဘောပေါ့နော်ပြေပြေပြပြချောချောမောမောဖူးရတဲ့ပုံကိုရဲ့တန်တန်မှာစိတ်ချမ်းပြေဝယ်ဖြစ်တာဘာဖြစ်လို့လဲဆိုရင်တဲ့အဲ့ဒီခေအဲ့ဒီမင်းအဲ့ဒီတိုင်းသူပြည်သားတွေရဲ့ဘဝအခြေအနေသဘောတရားကိုကိုစားပြုနေပါတယ်လို့ဒါမျိုးလေးသုံးသက်တယ်။အဲ့တော့တိုင်းသားပြည်သူတွေအုပ်ချုပ်တဲ့မင်းနေနောက်ပြီးတော့ခေအခြေအနေအဲ့ဒီသုံးမျိုးရဲ့သဘောတွေကိုကိုစားပြုနေတာတဲ့။ဘာဖြစ်နေတာလဲ။အဲ့တော့ဘာဖြစ်လဲဆိုတော့ရွှေတကုံစီတီတော်ကြီးကိုတဲ့ပြုပြင်မွမ်းမံတည်ဆောက်တဲ့အချိန်တုန်းကအဲ့တော့ရွှေတကုံစီတီတော်ကြီးရဲ့ဉာဏ်တော်ပထမဆုံးတော့ဒါလောက်မြင့်မှာမဟုတ်တဖြည်းဖြည်းနဲ့မင်းနေရ
တဖြည်းဖြည်းမြင့်မြင့်ပြီးတော့ပူဇော်ကြတာပေါ့ပြန်ပြီးတော့ပြုပြင်တဲ့အခါဇေဒီဟောင်းကိုငုံပြီးတော့တည်လိုက်တဲ့အခါမြင့်မြင့်သွားတာအဲ့တော့ဇေဒီတော်ကြီးကိုပြုပြင်မွမ်းမံတီဆောက်တဲ့အချိန်လုံးကတဲ့အဲ့ဒီအောက်ရဲ့မှာဘာသဘောရှိတယ်လဲဆိုတော့စစ်မဲ့မရှိတဲ့ခေဖြစ်ပုံရတယ်တဲ့အဲ့တော့စစ်မဲ့မရှိတဲ့ခေဆိုတော့ငြင်းချမ်းတဲ့ခေပေါ့ဘာခေလဲခေကလည်းပဲငြင်းချမ်းနေတဲ့ခေပြည်သူပြည်သားတွေကလည်းပဲစိတ်အေးလက်အေးနေထိုင်ကြတဲ့ခေတဲ့ပြည်သူပြည်သားတွေကလည်းစိတ်အေးလက်အေးဘာလုပ်ကြတဲ့ခေလဲနေထိုင်ကြတယ်အဲ့တော့ပြည်သူပြည်သားတွေငြိမ်းအေးတယ်စစ်မှတ်လည်းမရှိဘူးတိုင်းပြည်ကလည်းပဲခေချီတွေကလည်းငြိမ်းအေးတယ်ဆိုတော့အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကလည်းမငြိမ်းအေးလောက်ဘူးလားငြိမ်းအေးလောက်လားအဲ့တော့သူတို့ရဲ့သဘောထားကိုကိုစားပြုနေတဲ့သဘောပါတဲ့သူတို့ကနေပြီးတော့ပယံတွေကိုခိုင်းတယ်ပယံတွေကသူတို့ရဲ့စိတ်သဘောအရလှုပ်ပေးရတဲ့အတွက်ရွှေတကုံစီတီတော်ကြီးကိုပြုပြင်မွမ်းမံတိဆောက်တဲ့အချိန်အဲ့ဒီအချိန်တုန်းကခေတ်ကလည်းပဲစစ်မှန်မရှိတဲ့ခေတ်ဖြစ်ပုံရတယ်တိုင်းသူပြည်သားတွေကလည်းပဲစိတ်အေးလက်အေးနေထိုင်ရတယ်အုတ်ချုပ်တဲ့ပုံကိုယ်တွေကလည်းပဲဒါကိုကြည့်ပြီးတော့စေရေးလက်ရေးနဲ့အုတ်ချုပ်တယ်ပေါ့အဲ့ဒီခေအဲ့ဒီမင်းအဲ့ဒီတိုင်းပြည်သူတိုင်းပြည်ရဲ့ပြည်သူပြည်သားတွေရဲ့သဘောကိုကိုစားပြုနေပါတယ်တဲ့ဘာဖြစ်နေပါသလဲဒါရွှေတကုံစီတီတော်ကိုဖူးပြီးတော့ဆရာစောကြီးတွေးတာပေါ့နော်ဒါမှန်ရင်လည်းမှန်ပါပဲဒါအတွေ့လေးရတော့သဘောကျเสียကောင်းတာပဲမှန်တယ်မှားတယ်ဆိုတာတော့ဒါခေချင်နေတိကျသိမှရမှာပေါ့ဒါဒီလိုတွေးပုံလေးရတယ်တော်တော်လေးကိုအတူယူစရာကောင်းတယ်ပေါ့နောက်တစ်ခါဒီပြောလို့ရွှေစည်းကုံစည်းတို့ဖူးရတဲ့အခါကျတော့ကြံခိုင်တယ်ထက်မြက်တယ်လို့ထင်ရတယ်တက်ကြွအာရဝေရာဖြစ်တယ်ဒါလည်းပဲဗာလဲဆိုတော့ဒီပြောလို့ရွှေစည်းကုံစည်းတို့ကိုတီတာကဘယ်မင်းလဲနောယထာမင်းနဲ့ကြံစက်သားမင်းနောယထာမင်းတဲတာကမပြီးခဲ့ဘူးကြံစက်သားမင်းလက်ထက်မှာပြီးတက်ခဲ့တယ်ပေါ့နော်အဲ့တော့မင်းဘယ်နှပါတည်ခဲ့ရတာလဲဘယ်မင်းနဲ့ဘယ်မင်းလဲအဲ့တော့နောယထာမင်းနဲ့ကျန်စစ်သားမင်းဒီမင်းနှပါကနေပြီးတော့တည်ခဲ့တာအဲ့တော့ရွှေစည်းကုံစီတို့ဘာလို့ကြန့်ခိုင်တဲ့သဘောတက်ကြွတဲ့အာရဝေရာဖြစ်တဲ့သဘောထက်မြက်တယ်လို့ထင်ရတဲ့သဘောတွေဘာဖြစ်လို့လဲဆိုတော့အဲ့ဒီချိန်မှာတဲ့မင်းနှပါဟာနုပြူထက်မြက်သူတွေဖြစ်နေကြတယ်တဲ့မင်းနှပါဘာဖြစ်နေလဲနုပြူထက်မြက်တဲ့ဒီဇေဒီတော်တည်တဲ့ချိန်မှာတက်ကြွနေတဲ့အချိန်ကြီးဒါလည်းပဲဖြစ်နေတယ်နောက်ပြီးတော့တနိုင်ငံလုံးကိုကိုနှုံနှလုံးတပြေးညီထိမ့်သိမ်းဆောင်ရှောက်နိုင်မှုအတွက်စူးစမ်းအားထုတ်နေရတယ်ဘာပြောတာလဲဆိုတော့ဒီပြောတော့နောယထာမင်းခင်မှာအကြီးကြီးတွေကိုတော်လှန်ပြီးတော့ဗုဒ္ဓဘာသာဖျားရှင်ရဲ့သာသနာတော်ကြီးနိုင်ငံတော်အနှံ့ပြန်အောင်လုပ်တဲ့အခြေနောက်ပြီးတော့ဒီပြောသူနိုင်ငံရဲ့နယ်နိမိတ်ကိုလည်းပဲတဖြည်းဖြည်းနဲ့ကျေပြန့်လာအောင်တနိုင်ငံလုံးစူးစီးမိဖြစ်အောင်ဒါမျိုးလုပ်နေတဲ့အချိန်ပေါ့ဒါကြောင့်မို့တနိုင်ငံလုံးကိုကိုယ်နှုံနှလုံးတပြေးညီတယ်ဖြစ်အောင်စူးစမ်းနေရတဲ့အချိန်လည်းဖြစ်တယ်တတိထားနေရတဲ့အချိန်ဖြစ်တယ်ပေါ့အဲ့တော့နိုင်ငံတော်ကြီးကျေပြန့်လာအောင်လုပ်နေရတယ်ဒါမျိုးတွေလည်းပါဝင်တယ်လုံဆောင်နေတဲ့ရှင်ဘီရင်နှပါလည်းပဲနုပြူပြီးတော့တက်ကြွနေတဲ့အချိန်ဖြစ်တယ်တဲ့အဲ့တော့တတိထားပြီးတော့ဗုဒ္ဓဘာသာလည်းပဲစပြီးတော့ထွန်ကားတဲ့အချိန်အကြီးကြီးတွေကိုမောင်းထုတ်ပြီးတော့လူကိုလဲပြီးတော့ဆင်ထိန်စတဲ့အလုပ်တွေကိုခံနေအဲ့တော့ပြည်သူပြည်သားတွေယုံကြည်နေတဲ့ဘာသာကိုသူတို့ကနေပြီးတော့အားလုံးမှားနေတယ်ဆိုပြီးတော့တိုက်ဖြတ်ပြီးတော့ဗုဒ္ဓဘာသာရှင်အရဟံကိုကိုးကွယ်ပြီးတော့ဗုဒ္ဓဘာသာသာသနာတော်ကြီးကိုစပြီးတော့နိုင်ငံတော်ထဲမှာပြန်ပွားအောင်တနိုင်ငံလုံးကိုနှုံနှလုံးသုံးပါးလုံးညီညွတ်လာအောင်စီလုံးရေးတွေဆင်းနေတဲ့အချိန်နေနမိတ်တွေကလည်းပဲဒီလိုအဲ့ဒီခေတ်မှာပထမမြန်မာနိုင်ငံတော်ကြီးစပြီးတော့ဒီနယ်နိမိတ်တွေကျေပြန့်လာအောင်လုပ်ရတဲ့ချိန်ဆိုတော့သတိထားနေရတဲ့အချိန်အာမန်တွေပြည့်နေတဲ့အချိန်ဒီချိန်မှာရွှေစည်းကုံစည်းတို့ကိုတဲတယ်ဆိုတော့ရွှေစည်းကုံစည်းတို့ရဲ့ပုံတော်ဟာတဲ့အဲ့ဒီမင်းတွေရဲ့တိုင်းသူပြည်သားတွေရဲ့ခေတ်ချိန်တွေရဲ့သဘောတွေအဲ့ဒီသဘောတွေကိုမလွန်ဆန်နိုင်တဲ့ပန်းရံတွေရဲ့ပယံတွေရဲ့လက်ရာကြောင့်ဒီလိုကြံ့ခိုင်ခြင်းသဘောထမြက်တဲ့သဘောတက်ကြွအားရပွေရာဖြစ်တဲ့သဘောတွေပေါက်နေတာဖြစ်လိမ့်မယ်လို့ဘယ်ဆရာကြီးကတွေးခဲ့တာလဲဆရာစောကြီးကတွေးခဲ့တာလေဒါလေးတပြောတို့ဒါလေးဖတ်ပြီးတော့တပြီးတော့တို့ယနေ့ခေတ်ဖြစ်နေတဲ့တပြောတို့ကြောင်းတိုက်တွေလည်းပဲဒါတပြောတို့အထူးသဖြင့်ရှင်ဖျားတို့အားလုံးဟာတောင်မျိုးခန္ဓာယုံဆရာတော်ဘုရားကြီးရဲ့ဩဝါဒအရဆိုရင်
ကောင်းဆောင်တင်တန်းလာတတ်နေတာပါလာတတ်နေတာလေအဲ့တော့ဒီမှာအမြဲတပိခံဖို့မဟုတ်ဘူးရှင်ဘုရားတို့တချို့ကလည်းပဲကိုယ့်ရဲ့ကိုယ့်ရွာပြန်ပြီးတော့ရဲ့ရွာကိုကောင်းဆောင်ရမယ်တချို့ကလည်းပဲစာသင်တိုက်တွေမှာကောင်းဆောင်မယ်တချို့ကလည်းပဲတရားဟောပြီးကောင်းဆောင်မယ်တချို့ကလည်းတရားပြကောင်းဆောင်မယ်အားလုံးပါလာပြီးတော့တင်တန်းတက်နေတာလေအဲ့တော့ကောင်းဆောင်တင်တန်းလာတက်နေတာဒီတော့ဒါလေးဟာတပည့်တို့သတိထားတဲ့ကောင်းဆောင်လုံးမဲ့ပုံကိုယ်တွေပေါ့အဲ့တော့ကောင်းဆောင်လုံးမဲ့ပုံကိုယ်တွေသတိထားတဲ့ဆိုတော့ငယ်ငယ်တည်းကနေပြီးတော့ကိုယ့်ရဲ့သဘောထားလေးတွေကိုယ့်ရဲ့ရည်ရွယ်ချက်လေးတွေပေါ်လွင်ဖို့ထင်ရှားဖို့မလိုအပ်ဘူးလားလိုအပ်သလားလိုအပ်တယ်ကိုယ့်ရဲ့သဘောထားအတိုင်းပုံပေါ်ကြရတာပဲအဲ့တော့ရွှေစည်းကုံစည်းတို့ကြီးကြံ့ခိုင်မှုအာရဘွေရာဖြစ်မှုဒါတွေဟာအဲ့ဒီခေတ်ကမင်းနှစ်ပါးရဲ့တကြွဖွယ်ရာဖြစ်ပုံနေနိုင်ငံတော်ကြီးကျေပြန့်အောင်စူးစီးပြီးတော့ဗုဒ္ဓဘာသာထွန်းကားအောင်အတတ်တရလုပ်နေတဲ့အချိန်ဒီဒီသဘောတရားတွေကိုထင်ဟပ်ပြီးတော့တိုင်းသူပြည်သားတွေရဲ့သဘောခေတ်ရဲ့သဘောမင်းနှစ်ပါးရဲ့သဘောဒီသဘောတရားတွေကိုရဲ့ကိုထင်ဟပ်မှုခံရပြီးတော့အဲ့ဒီခေတ်အဲ့ဒီခါရဲ့ကိုစားပြုတဲ့သဘောနဲ့ရွှေစည်းကုံစည်းတွေဟာလည်းပဲကြန့်ခိုင်တဲ့အသွင်နဲ့ဖူးမြင်ရတဲ့တိတ်ပြီးတော့တက်ပေတာပဲအာရဖွယ်ရာကောင်းလိုက်တာတဲ့ဒါမျိုးဆရာစောကြီးကတွေးခဲ့တယ်ပေါ့ရွှေစည်းကုံစည်းကြီးတော့ပြန်ပြီးတော့မွမ်းမံတဲ့အချိန်တုန်းကလည်းပဲစင်မတ်တရားလည်းပဲအေဂျင့်လို့တိုင်းသူပြည်သားတွေရဲ့စိတ်တည်းတွေလည်းပဲစိတ်အေးလက်အေးနဲ့အေဂျင့်ချင်းနေရတဲ့အချိန်နောက်ပြီးတော့တိုင်းပြည်ကိုအုပ်ချုပ်နေရတဲ့ပုဂ္ဂိုလ်တွေကတိုင်းပြည်ငြိမ်းချမ်းတော့သူတို့လည်းပဲငြိမ်းအေးတဲ့အချိန်အဲ့တော့ရွှေစည်းကုံစည်းကြီးတော်ကြီးကိုပြုပြင်မွမ်းမံတည်ဆောက်နေတဲ့အချိန်ဟာဒီလိုခေတ်ဒီလိုတိုင်းသူပြည်သားတွေရဲ့သဘောဒီလိုတိုင်းပြည်ကိုအုပ်ချုပ်တဲ့ရှင်ပြည်တွေရဲ့သဘောတွေကိုထင်ဟပ်ပြီးတော့ကိုစားပြုနေပြီးတော့ရွှေတကုံစီတော်ဟာနွဲ့နွဲ့နှောင်းနှောင်းနဲ့တိတ်ပြီးတော့ပြည်ပြည်ပြည့်ပြည့်နဲ့စိတ်ချမ်းမြေ့ဖို့ရကောင်းတယ်ဖူးလဲရရင်တိတ်ပြီးတော့အားရစရာကောင်းတယ်ကြည်ညိုစရာစိတ်ထဲမှာချမ်းမြေ့သွားတယ်ဒါမျိုးပုံပေါ်တယ်ပေါ့အဲ့တော့တပည့်တော်တို့ခေါင်းဆောင်လုံးနဲ့တန်ခါအလုံးဟာတတိထားတဲ့အခုတပည့်တော်တို့စာသင်တိုက်လုပ်တယ်ပေါ့စာသင်တိုက်လုပ်တယ်ဆိုလို့ရှိရင်တပည့်တော်တွေနဲ့ဘယ်လိုပုံပေါ်တယ်လဲဒါလေးရှင်ဘုရားတို့လည်းပဲတတိထားတဲ့မှာပဲ။ဘာလဲဆိုတော့တပည့်တော်အနေနဲ့ငโกရဲ့ခေါင်းထဲမှာစာမိုးပွဲအောင်ဖို့ဒါတကူတည်းကိုတပည့်တော်စိတ်ထဲမရှိခဲ့ပါဘူး။အဲ့တော့ယင်တော့ကလေးကတပည့်တော်အောင်မြင်သောကြောင်းတိုက်ဆိုတာမရေးခင်ကလည်းဩဝါဒပေးဘူးလေ။ဒီဆောင်ပါးကိုလည်းရေးပြီးတဲ့အခါမှာဒါတပည့်တော်ရဲ့စံတော်ကိုရှင်ဘုရားတို့ထိုက်တဲ့လောက်တည်သွားမှာပဲ။အဲ့တော့စာမိုးပွဲတွေအောင်နေတာကိုတပည့်တော်အောင်မြင်တယ်လို့မသတ်မှတ်ပါဘူး။ဘလို့သဘောကိုသတ်မှတ်လဲဆိုတော့စာမိုးပွဲအောင်ပြီးတဲ့နောက်မှာရှင်ဖျားတို့ကိုဆယ်စုနှစ်တစ်ခုနှစ်ခုပြန်ပြီးတော့တပည့်တော်သုံးသပ်မယ်။အဲ့ဒီချိန်မှာရှင်ဖျားတို့ဟာပညာထက်တယောက်တက်ပြီးတော့စိတ်ထားတွေကောင်းကောင်းမွန်မွန်နဲ့သာသနာအလုပ်ကိုကိုကျိုးစွန့်ပြီးလုပ်နေသလား။ဒါမှမဟုတ်ကိုယ့်ရဲ့အောင်မြင်မှုကိုတာယာပြီးတော့ကိုယ့်ရဲ့အောင်မြင်မှုကိုဗန်းပြပြီးတော့ဘုံကြီးအောင်နာမည်ကြီးအောင်ဘုန်းကံနဲ့ဇင်ရစ်နေသလား။ဒါဒီပေါ်မှာမူတည်ပြီးတော့ကြောင်းတက်ရဲ့အောင်မြင်မှုကြောင်းတက်ရဲ့မအောင်မြင်မှုတပည့်တော်သုံးသက်ပါတယ်ဒါရှင်ဘုရားတို့ကိုတပည့်တော်ဩဝါဒပေးခဲ့တယ်ဒါအလုံးမှတ်မိလားမမှတ်မိဘူးလားအကြီးတွေကတော့မှတ်မိမယ်လို့ယူဆပါတယ်တပည့်တော်ဒီသဘောတရားပြောခဲ့တယ်ဒါကြောင့်တပည့်တော်တစ်နှစ်တစ်နှစ်ပြည့်သွားပြီဆိုရင်ဒီကြောင်းကဘာတွေအောင်နေလိုက်ပြီးတော့တပည့်တော်စာရွက်လည်းအထူးမဖြန့်အဲ့တော့စာရွက်ဖြန့်ပြီးတော့ဒကာဓမ္မတွေကြားထဲမှာဘဏပါဖြည့်တယ်ဘဏပါအောင်တယ်ဒါတပည့်တော်ရဲ့ရည်မှန်းချက်မဟုတ်ပါဘူးဒါရှင်ပြားတို့ကိုသိအောင်ပြောပြတာအဲ့တော့တပည့်တော်ရဲ့ရည်မှန်းချက်ကအောင်တဲ့တန်ခါသည်ပထမလက်တန်းအောင်ရင်ပထမငယ်တန်းပြန်ပြီးတော့ချနိုင်တဲ့စွမ်းရည်ပြည့်ရမယ်ဒါငโกရေကသတ်မှတ်ခဲ့တာပထမကြီးတန်းအောင်ရင်ပထမလက်တန်းပထမကြီးတန်းကိုပြန်ပြီးတော့ချနိုင်တဲ့စွမ်းရည်ရှိရမယ်ဒါတပည့်တော်ရဲ့ရည်မှန်းချက်အဲ့တော့ရည်မှန်းချက်အတိုင်းပဲတပည့်တော်ဥဝိနာဇာရပထမကြီးအောင်ပထမကျော်အောင်တော့အကြီးတန်းနဲ့ဆိုင်တဲ့ပဋ္ဌာန်းတွေပါတယ်တပည့်တော်တခါတည်းလွှဲပေးလိုက်တာပဲစမ်းကြည့်လိုက်တာစမ်းကြည့်လိုက်တော့လည်းပဲဆက်ပြီးတော့အောင်မြင်သွားတယ်နောက်ဥတိလနန္ဒတို့အောင်တော့လည်းပဲပဋ္ဌာန်းတွေပါတယ်ဆက်ပြီးတော့ခြာခိုင်းနောက်ဥသူမနာတို့ဆက်ပြီးတော့ခြာခိုင်းဘသူခြာခိုင်းခြာခိုင်းတပည့်တော်တော်တော်တန်တန်တော့ကျန်ပေါအောင်ဒီရာနှုံးကြည့်အမှတ်ယူနိုင်အောင်အားလုံးချနိုင်တဲ့သဘောတွေ့ရတယ်ဆိုတော့အဲ့တော့တပည့်တော်ရဲ့ရည်ရွယ်ချက်ကိုအောင်မြင်တယ်လို့သုံးသပ်မလားမအောင်မြင်ဘူးလို့သုံးသပ်မလားအဲ့တော့တပည့်တော်ရဲ့သဘောတိုင်း
သူကပုံပေါ်လာတဲ့သဘောလေးတွေရှိတယ်။ဒါလေးတွေကိုရှင်ဘုရားတို့ဒီဆောင်းမလေးဖတ်ပြီးတော့တပီတော့တွေးရလို့အရှင်ဘုရားတို့လည်းပဲခုချိန်ကလေးကငါတို့ဘာလုပ်မလဲ။ကောင်းနေမှာထည့်ထားဖို့ဘွဲတွေရသွားပြီဆိုလို့ရှိရင်ဒီဘွဲနဲ့ထိုက်တန်နဲ့ပေးဆက်ဖို့ငါလုံနိုင်ပါမလား။လုံချင်တဲ့စိတ်ရောရှိပါမလား။ဒါလေးတွေနှလုံးသားထဲမှာနှလုံးသွင်းထားဖို့မလိုအပ်ဘူးလားလိုအပ်သလား။အဲ့ဒီနှလုံးသွင်းသဘောထားအတိုင်းအနာဂတ်မှာပုံပေါ်တယ်လို့ပြောလို့မရဘူးလားရနိုင်လားရနိုင်တယ်ဒါကြောင့်တပည့်တော်ကအောင်မြင်မှုဒါမျိုးကြီးတွေဒီကြောင်ကဘယ်နှပါဖြေတာဘယ်နှပါအောင်လဲစကားအဖြစ်နဲ့တခါတည်းရင်ပြောရှင်ပြောမှာပေါ့ဒါမှမဟုတ်ဒါကြီးကိုနှစ်သာရသဘောအနေနဲ့ရတော့တပည့်တော်လူတွေလည်းပဲသိအောင်မပြောခဲ့ဘူးရှင်ပြားတို့တန်ခါချင်းချင်းလည်းသိအောင်တပည့်တော်မပြောခဲ့ဘူးတပည့်တော်ရဲ့ရည်ရွယ်ချက်ကဒါပထမကြီးတန်းအောင်ရင်ပထမကြီးတန်းပထမလက်ပထမငယ်ဘဲဘာသာကိုပဲခြာခိုင်းခြာခိုင်းနည်းနည်းပြန်လေ့လာပြီးအပြည့်စုံခြာနိုင်ရမယ်ဒီလိုရည်ရွယ်ချက်နဲ့သင်ခဲ့တာဒါကြောင့်ရှင်ဘုရားတို့နေတရတေးတဲ့စာအုပ်ဒီမကင်မနဲ့ဂိုင်လို့ရှိရင်ဒီမှာနေပွင့်ပေးခြင်းမှာပေးမှာဒါမျိုးတည်တည်ပြီးတော့ပြောခဲ့တယ်မဆုမရတယ်အရန်ဖြစ်နေကြည်ပါဒါကြီးကိုနှစ်တာရသဘောအနေနဲ့မကြည်ပါနဲ့ဒါကြီးကျက်ပြီးတော့ကြံ့ရင်ကိုလွတ်တာမလုပ်ပါနဲ့ကြံ့ရင်ကြည်ပါကျန်းရင်ကြည့်လို့နားမလည်ဘူးမဆုကြည့်ပြီးတော့ဟောဒီမဆုကဒါကိုကြည့်ပြီးတော့ရေးတာပါလားဓမ္မစရိယာစပြီးတော့တပည့်တော်ဒီနီးလေးတွေကိုအရှင်ဘုရားတို့ကိုလက်ဆင့်ကမ်းခဲ့တယ်ခုလည်းပဲဒီနီးအတိုင်းကျင့်သုံးနေမယ်လို့တပည့်တော်ယုံကြည်ပါတယ်ဒါကြောင့်မို့ဒီနီးကိုသုံးလိုက်တဲ့အခါကျတော့ဒီနီးကပုံပေါ်လာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့စာချဖုန်ကြီးရှားပါတဲ့အရေးကိုကာကွယ်ပြီးတာဖြစ်သွားတယ်တဲ့စာချဖုန်ကြီးရှားပါမှုကိုမကာကွယ်နိုင်ဘူးလားကာကွယ်နိုင်လားအဲ့တော့ကိုအောင်တဲ့တန်းကိုဒါမျိုးကြမ်းကန်တွေကိုပိုက်စိတ်တက်ပြီးတော့တက်နေနေမြန်လေးလာလိုက်တဲ့အခါကျတော့ဒီလိုသူအသင်းနေကြတော့မတတ်တာဘူးလားတတ်တာလားဘေးနဲ့ရှင်လို့ရှိရင်ဒီကြောင့်မှအများကြီးတတ်တာတယ်တနည်းဥဒ္ဓမန္တာစကားဆက်လို့လျှောက်တယ်အဲ့တော့ဘေးမှာတဲ့စာသင်တန်းတွေလုံနေရတာတော်တော်ကြီးကိုပင်ပန်းတာပဲတဲ့တော်တော်ကြီးပင်ပန်းတယ်လို့ခྱི་ကြတော့လည်းပဲရောက်တာအားနေတယ်ဒီလိုသူကြောင်းကြတော့တဲ့ပုံမှန်လေးလုပ်ယုံနဲ့အောင်သွားကြတာပဲတဲ့စနစ်ကတော်တော်ကွာတာပဲဆိုပြီးတော့ခုဥဒ္ဓမန္တာဒီနေ့သာသာအဖြစ်သွားတဲ့ဒီစာချဘုန်းကြီးနုနာရီကဘုန်းကြီးဥဒ္ဓမန္တာတပည့်တော်ကိုရှောက်တဲ့စကားလေးဒါတတိယလို့ပြောတာပါအဲ့တော့တပည့်တော်အနေနဲ့ပုံဖော်နေတာကပညာရေးနဲ့ပတ်သက်လို့ရှိရင်ကိုအောင်တဲ့တန်းကိုကိုချနိုင်ရမယ်ကျန်းရင်းကိုတက်နိုင်တယ်မြလုံရမယ်လုံနိုင်အောင်လည်းပဲပံ့ပိုးပေးတယ်စာချဘုန်းကြီးတွေကိုလည်းပဲမသိရင်မေးဆိုတဲ့စနစ်ကလေးတွေနဲ့တီးခံပြီးတော့လှုပ်ပေးဖို့ဒါလေးတွေလှုပ်လိုက်တယ်အဲ့တော့ကိုပုံပေါ်တဲ့အတိုင်းထိုက်တဲ့လောက်အောင်မြင်လာတယ်ဆိုတော့ခုတနိုင်ငံလုံးကထိုက်တဲ့လောက်ဒီเจ้าကိုအာယုံလေးတွေပြုတ်လာကြတယ်ပေါ့အသင်တင်အာယုံပြုတ်လာကြတယ်ဟာဒီเจ้าမှာနေလို့ရှိရင်ပညာလေးတွေမဆိုးဘူးနေထိုင်မဆိုးဘူးဒါမျိုးလေးတွေပေါ့ဒါတပြို့တူစိတ်ထဲမှာရှိနေတဲ့သဘောထားအတိုင်းပုံပေါ်တယ်လို့သုံးသက်လို့မရနိုင်ဘူးလားရနိုင်လားကြားနိုင်တယ်ဒါလေးတွေကိုရှင်ဘုရားတို့ခေါင်းနဲ့နှလုံးသားထဲမှာစွဲနေအောင်မှတ်ထားပါအဲ့တော့ကိုယ်သဘောထားအတိုင်းကြီးလိုက်ရင်ဖြစ်သွားတာပဲဒါလေးတွေကတိတ်ပြီးတော့ဟိုအံ့ဩစရာကောင်းတယ်ဆရာစောကြီးသုံးသက်တာကလည်းဒါလေးတွေကတူယူစရာကောင်းတယ်ပေါ့တိတ်ပြီးတော့ဒီအကြစရာလည်းကောင်းတယ်ဒီပညာရည်လေးတွေကအဲ့ဒါကြောင့်မို့တပည့်တော်အနေနဲ့ဒီစာမေးပွဲကိစ္စတွေနဲ့ပတ်သက်ပြီးတော့ဘယ်နှပါအောင်လဲဖြေတာကဘလောက်ရာနှုံးကဘလောက်စာမှုပဲအောင်များတယ်တပည့်တော်ကုန်မယူပါဘူးငကိုရေကတန်တန်ရှင်းရှင်းဖြေပါအများကြီးအောင်တာတဲ့တပားအောင်နှစ်ပားအောင်အဲ့ဒီအောင်တဲ့တပားနှစ်ပားတည်တန်ရှင်းတယ်ရိုးရိုးသားသားဖြေတယ်တပည့်တော်ဒီကုန်ကိုပဲလိုချင်တယ်ရှင်ဘုရားတို့အနေနဲ့တကြောင်တိုင်လုံးဖြေလိုက်တာအများကြီးအောင်လိုက်တာရာခိုင်နှုန်းတွေကအများကြီးပဲဒါကိုတပည့်တော်ကုန်မယူပါဘူးဒါတပည့်တော်ဟိုတုန်းကထက်တလဲလဲတပည့်တော်ပြောခဲ့တယ်တပည့်တော်ပြောတဲ့အတိုင်းပဲဒီဒီလိုတို့ကြောင်းနေနဲ့ဒီငယ်လက်ကြီးဆံရတော့အများကြီးမအောင်ပါဘူး။ဒါမှလို့အောင်တဲ့ပုံကိုယ်တွေကလည်းထူးထူးချွတ်ချွတ်လေးတွေအကြော်တန်းတွေပါတွေဝင်ပြီးတော့စာကြည်ချင်းဆိုတဲ့ဒီအကျိုးတရားတွေရပြီးတော့စာပြန်ချခိုင်းလို့ရှိရင်လေမယုံမကြောက်ပဲနဲ့ပြန်ပြီးတော့ချနိုင်တဲ့စွမ်းရည်လေးတွေရလာတယ်။ဒါတပြီးတော့ကျေနပ်တယ်။ဒါတပြီးတော့ပုံပေါ်တဲ့အတိုင်းဖြစ်သွားတာပဲ။နောက်တစ်ခါစာချဘုန်းကြီးရှားပါမှုဘေးကိုလည်းပဲကာကွယ်ပြီးသားဖြစ်သွားတယ်။ဒါကြောင့်မို့ရှင်ပြားတို့သဘောထားလေးတွေကတိတ်ပြီးတော့လိုအပ်တယ်ပေါ့။အဲ့တော့တပည့်တော်တို့ကြောင်းတိုင်နေနဲ့ဒါမျိုးလိုက်လိုက်တော့ဒါမျိုးပုံပေါ်သွားတယ်။အဲ့တော့တချို့နေရာတွေကြတော့စာမှုပဲအောင်ဖို့စာမှုပဲမအောင်လို့ရှိရင်တရားဓမ္မတွေကမေးလို့ရှိရင်နည်းနည်းလေးအောင်တာကိုပြောအောင်မှရှက်လို့အ
တော့စာမှုပဲအောင်ဖို့ဆိုပြီးတော့တွန်းအားပေးပြီဆိုရင်အောင်လို့ရတော့တာပဲအဲ့တော့စာကြည်မှုတွေစာပေနှံ့စက်မှုတွေအာမနေနိုင်မလားအာနေနိုင်လားစာမှုပဲအောင်နေဘွေးရတဲ့ပုံကိုယ်တွေတော့များလာပါတယ်ဒီကျန်းစာကိုပိုင်ပိုင်နိုင်နိုင်ပို့ချပါဆိုရင်လည်းပဲစာချဘုံကြီးရှားပါမှုမဖြစ်နိုင်ဘူးလားဖြစ်နိုင်သလားအဲ့တော့စာမှုပဲတွေတော့အများကြီးအောင်တာပဲဒါမှလို့စာချနိုင်တဲ့ပုံကိုယ်အဖြစ်ပဲချနိုင်တယ်ပြည်ပြဝဝချနိုင်တဲ့ပုံကိုယ်လည်းရှားပါမယ်ဒါဆိုရင်ဒီလိုလိုစာသင်စာချအကျိုးသာသနာလက်ဆင့်ကမ်းနေဆိုတာအတိတ်ပဲရှိမလားအတိတ်ပဲမရှိနိုင်တော့ဘူးလားအတိတ်ပဲမရှိနိုင်တော့ဘူးအဓိကစာသင်စာချလောက်တာလက်ဆင့်ကမ်းတာဘာလောက်တာလဲဘာကိုလက်ဆင့်ကမ်းတာလဲသာသနာကိုလက်ဆင့်ကမ်းတာဘာကိုလက်ဆင့်ကမ်းတာလဲအဲ့တော့ဘုရားဆုံးမတော်တွေကိုတတ်နိုင်နေမြောက်ကိုကြီးကိုသွေးနဲ့ကြည့်တဲ့အောင်လို့ဓမ္မစရိယဆိုတာလဲကျန်လေးနည်းနည်းလေးပဲတရားကိုကြည့်ပြီးတော့ကိုယ်တိုင်ကြံစီတက်ဖို့သုံးသက်တက်ဖို့ရေးထားတဲ့စာတွေကိုအမှန်မှန်ဆုံးဖြတ်တက်ဖို့ဒါဟာတပည့်တို့အဓိကကြပါတယ်ဒါကြောင့်မို့ရှင်ဖျားတို့တပည့်တို့ဒါလေးတွေကိုထည့်ပြီးတော့ပြောပေးနေတာအဲ့တော့စာသင်တိုက်တိုက်လုပ်တယ်ဆိုတာစာမှုပဲအောင်ဖို့တရားဓမ္မတွေအောင်နာများတာကိုသိအောင်လို့ပူဇော်ပွဲလုပ်တဲ့အခါမှာတရားဓမ္မတွေများများလာအောင်လို့လှူစေခြင်းလို့ဒါတွေတပည့်တို့ပုံမဖော်ပါဘူးဒီစုပေးပွဲဆိုလည်းပဲရှင်ဖျားတို့လက်လာပါနဲ့မျှတအောင်ပဲလုပ်ပေးတယ်ဒီလိုတို့ကြီးတွေတက်နေနေများလက်လာပါလေးတွေခွဲချမ်းပြီးတော့လှူဒန်းပေးတယ်ဒါလေးနဲ့နှစ်သက်ပါတင်းတိမ်ပါလူတွေမဖိတ်ပြရစေနဲ့ဒါတပီးတော့မေတ္တာရက်ခံခဲ့တယ်ဒီတိုင်းပုံပေါ်တယ်ဒါဘာဖြစ်လို့လဲဆိုတော့ရှင်ဖျားတို့ဟာတစ်ချိန်မှာခေါင်းဆောင်ဖြစ်မဲ့ပုံကိုယ်တွေခေါင်းဆောင်ဖြစ်မဲ့ပုံကိုယ်တွေဟာတပီးတော့အတုကိုလိုက်တယ်ဆိုရင်ဒီနည်းလေးနဲ့လိုက်ရင်မကောင်းနိုင်ဘူးလားကောင်းနိုင်သလားအဲတပီးတော့ပွဲလန်းကြီးတွေကျင်းပလူတွေအများကြီးဖိတ်လက်လာပါလေးအများကြီးရရှင်ဖျားတို့တကယ်လို့များဒါကိုအတုလိုက်ယူသွားမယ်ဆိုရင်ဒါတွေကကောင်းတဲ့လက္ခဏာမဟုတ်နိုင်ဘူးတဲ့မကောင်းတဲ့လက္ခဏာတွေဖြစ်သွားနိုင်တယ်။ဘုန်းကြီးလည်းပဲတမိုင်းမှာတရခံမဖြစ်နိုင်ဘူးလားဖြစ်နိုင်သလား။မြတ်စွာဘုရားဒီတုတ်တန်နေတို့တချို့နေရာတွေတော်တော်များများမှာဒိဋ္ဌာနုကတိဘေးကြောင့်သာသနာကွယ်နိုင်တယ်တဲ့ဒိဋ္ဌာနုကတိဘေးကြောင့်ဘာဖြစ်နိုင်လဲ။ဆရာသမားတွေကဘုန်းကြီးကိုကြိုးစားနောက်တပီတရားလည်းပဲဘုံကြီးဖို့ကြိုးစားကိလေသာနှဲဖို့သာသနာရှိဖို့သာသနာတွန်းရှိဖို့ဒီသာသနာရှိအောင်လုပ်ရင်းနဲ့လောဘဒေါသနှဲဖို့ဒီလိုစိတ်တွေနှဲနေပြီးတော့ဘုံကြီးဖို့နာမည်ကြီးဖို့လလဘရဖို့ပွဲတွေမျိုးမျိုးကျင်းပပါတယ်ဆိုရင်မြတ်စွာဘုရားကဒါသာသနာကွယ်မလားသာသနာရှိမလားဘယ်လိုမိန့်လဲသာသနာကွယ်မလို့မိန့်တယ်သုက္ကတဝိနည်းသုတ်တန်နေရောသာသနာ့ဘွယ်ချောင်းတရားတွေရောရှင်ပြားတို့ပြန်သုံးသက်ကြည့်ရင်ဒါတွေတွေ့လေ။ဒါကြောင့်ဘုန်းကြီးတို့ခေါင်းဆောင်တွေရဲ့သဘောထားဟာအရေးမကြီးဘူးလားအရေးကြီးလား။အရေးကြီးတယ်။အဲ့တော့တပည့်တော်အနေနဲ့လည်းပဲစာချဘုန်းကြီးရှားပါးနေတဲ့ခေတ်မှာရှင်ပြားတို့တပည့်တော်ကစာချလုပ်ကိုတက်နိုင်တယ်များလုပ်ပါ။ဒါနိုင်ကားတွေကိုလည်းတပည့်တော်တွေ့တိုင်းတက်နိုင်တယ်များပြောပါတယ်။သူတို့လည်းလိုက်နာကြပါတယ်။တရားဟောတဲ့လုပ်တရားတော့ဝေလွန်လို့ရှိရင်မလိုက်ပါနဲ့နေတယ်ဆိုရင်လိုက်ပါတရားဟောတာလည်းပဲထိုက်တဲ့လောက်လိုအပ်တယ်လို့တောင်မျိုးမာကနာဝဆရာတော်ကြီးကအမိန်ရှိခဲ့တယ်ပေါ့ဒါကြောင့်ဒီလုပ်ကိုလုပ်ပါသို့တော်ကိုယ့်ရဲ့အလုပ်ဒီလက်ဆင့်ကမ်းတဲ့အလုပ်ဘာဖြစ်လို့လက်ဆင့်ကမ်းလို့လုပ်ကိုလုပ်ရမှာလဲဆိုရင်ဒီပြောတို့သာသနာမှာစာချာဖုန်းကြီးမလုပ်ချင်ရင်အကြောင်းကိုတပည့်တော်သုံးသက်ကြည့်တယ်နှစ်မျိုးရှိနိုင်တယ်ပေါ့နံပါတ်၁ကဘာလဲဆိုတော့ပညာသင်ကြားရတဲ့အခါပညာသင်ယူရတဲ့အခါမှာပို့ပြီးတော့ကြိုးစားရတယ်ပို့ပြီးတော့ဒုက္ခရောက်တယ်အဲ့ဒီအချက်ဟာမမှန်ဘူးလားမှန်သလားဒီလိုတို့စာချဘုန်းကြီးလုံးမဲ့ရဟန်းတော်တစ်ပါးနဲ့တရားဟောမယ်ဒီမြင့်တရားပြမယ်ဒီလုပ်ကိုလုံးမဲ့ရဟန်းတစ်ပါးဟာဘယ်လုပ်ကိုလုပ်တဲ့ရဟန်းကပို့ပြီးတော့ပညာသင်ရမလဲဆိုရင်ဒီလိုတို့ဒီစာသင်စာချလုံးမယ်ဆိုတဲ့တန်ဃာကဓမ္မစရိယအောင်ယုံတဲ့တောင်တခါတည်းမလုံလောက်ခြင်းအဲ့တော့အထက်စာတွေသင်ရတယ်အဲ့တော့အထက်စာတွေပါသင်မှစာချဘုန်းကြီးအရေးချင်းထိုက်တဲ့လောက်ပြည့်တယ်ဓမ္မစရိယအောင်လည်းပြည့်တော့ပြည့်ပါတယ်သို့တော့ဆက်မလေးလာပဲနဲ့ချနေတယ်တော့သူအရေးချင်းပြည့်ဖို့မလွယ်ဘူးဒီလိုလိုဘီးဝန္တလုတ်တဲ့တန်ဃာတွေကြတော့ငယ်လက်ကြီးစာတွေလည်းပဲစာသင်တဲ့အနေနဲ့ထပ်လို့ရတယ်စာချတန်းစာကြတော့လည်းပဲဓမ္မစရိယစာကိုအသေးစိတ်ထပ်ပြီးတော့လို့ရတော့အရေးချင်းပို့ပြီးတော့ပြည့်သွားတာဒါကိုဒီလိုဆိုလိုတာပါဓမ္မစရိယာတွေအရေးချင်းမပြည့်ဘူးလို့ပြောတာမဟုတ်ဘူးအထက်ပြီးတော့ဖြည့်တယ်ဆိုရင်ပြည့်နိုင်တယ်အဲ့တော့ပညာသင်ကြားရတဲ့အချိန်မှာပို့ပြီးတော့ကြိုးစားရတယ်ပို့ပြီးတော့ဒုက္ခခံရတယ်ဒီအချက်တစ်ချက်
Now the Gabo into Sensaji Jadu. Saja Boni Pshibi, Sui, the Garamari ne Tiduya, Ne the La Miadala Nere, Deao deabia, a chaparahida, Lodari Nesaino, the Garama Tidu Nere. A Tidu Nero, the Garamari, a bamboo mule, Manela will a nail out the la. Hey, Nene, Yare, dear, could it be only in Larezui, but Chimio Yaula, Chimio Adala? Senaji, no, Lalava, Jara, Mamiao, Nere, Nere, dear, and Ebido, Debigo, Beare. Hello, a child loaded Tangari Jaro, Tagarama Tidui, Bobido, Miare, Miabido, Jala de Lalavale, Debibreta, Nere, Ero, Yesi, and Nene, Gilucci, no, the Mupiena in Abo, Dario, Aja, Dona in Abo. ตาตะบี้တော့ပြောလို့တဲ့စိတ်နဲ့မဟုတ်ပါဘူးတပီးတော့စဉ်းစားချက်ကလေးကိုပြောပြတာပါအဲ့တော့ပညာသင်ကြားတဲ့အချိန်မှာပို့ပြီးတော့သင်ရတယ်ဒုက္ခပို့များတယ်ပို့ပြီးတော့ဆင်းရဲတယ်စာချဖုန်ကြီးဖြစ်လာတဲ့အချိန်ကြတော့လည်းပဲလက်လာပါနေပါတယ်တဂါရမထိတွေ့မှုနေပါတယ်ရလာတဲ့လက်လာပါကိုပြန်ပြီးတော့မျှဝေရတယ်အဲ့တော့ဒီရဲ့ချက်တွေဟာစာချဖုန်ကြီးရှာပါမှုရဲ့အဓိကအကြောင်းမဖြစ်နိုင်လောက်ဘ
င်ကရန်တော်တွေထုတ်တဲ့ကာတွန်းကွက်လေးတပည့်တို့ပြောခဲ့တာပဲ။ဘာလဲဆိုတော့ဒီသူတို့အချင်းချင်းဒီတန်ခါလောကမှာဒီခံယူချက်လေးတွေများလာလို့ဒီကာတွန်းပေါ်ထွက်လာသလားလို့တပည့်တို့ယူဆကြရတောင်ဖြစ်လာတယ်ပေါ့။ဒါတပည့်တို့အတိအကျတော့မသိပါဘူး။ကာတွန်းကွက်လေးကိုတိတိလင်ကပညာတော်တင်ရန်တော်တွေထုတ်တဲ့အထဲမှာဒီရှေးတုန်းကဒေါက်တာဘွဲရတဲ့ဆရာတော်ကြီးရဲ့တရားကိုနားတာရှားပါလိုက်တာတဲ့ခက်ခဲလိုက်တာခုခေတ်ကြတော့ဆိုပြီးတော့ဒေါက်တာဘွဲ့ရတဲ့တန်ခါကြီးနောက်ကအများကြီးဆွဲပြီးတော့တပားဟိုဘက်အိမ်ကတရားနာကြအောင်မလားခမရဆိုပြီးတော့တရားနာဖို့ရလိုက်ပြီးတော့ဖိတ်မှန်နေတယ်တနည်းအားဖြင့်လိုက်ပြီးတော့ဆက်နေတယ်ပေါ့ဒီလိုသဘောမျိုးလေးရေးဆွဲထားတယ်ဆိုတော့ဒါရီယာတပြို့တို့ဒီသဘောတရားကြီးပြန့်နှံ့နေလို့များဒီကာတွန်းပုံလေးဆွဲလိုက်လေသလားဆွဲတဲ့တန်ခါကြီးကလည်းပဲဒီပညာတွေသင်နေတဲ့တန်ခါတွေဆိုတော့ဒါလေးတွေကစဉ်းစားစရာအကောင်းတယ်ပေါ့အဲ့တော့တပည့်တော်အနေနဲ့ကဒီเจ้าမှာပုံဖော်ခြင်းတာကတော့သူများမလုပ်ချင်တဲ့အလုပ်လုပ်တဲ့နေရာမှာလည်းပဲအရင်းနှီးများတဲ့အလုပ်ပါရမီကုသိုလ်ကတော့အများကြီးဖြစ်နိုင်တဲ့အလုပ်ဒီလုပ်ကိုလုပ်ပြီးတော့ကျန်တဲ့လုပ်တွေကိုဒီလိုတို့ဒုတိယအနေနဲ့စွန့်တဲ့ဘက်ကတရားဟောတာစာရေးတာဒါလေးတွေကတော့ထိုက်လျောက်လုပ်ရမှာပါပဲအဲ့တော့အဓိကလုပ်လုပ်နိုင်ဖို့အတွက်တပည့်တော်ပုံဖော်တယ်ဒါလေးတွေကတော့ဖြစ်မဖြစ်ဆိုတာနောက်ထပ်စောင့်လို့ကြည့်ရအောင်ပါပေါ့တပည့်တော်မေးလိုက်တဲ့စာချဘုန်းကြီးလေးတွေကတော့အားလုံးတပည့်တော်ကြည်နဲ့အားရတဲ့အဖြေလေးတွေပေးကြတာများပါတယ်အဲ့တော့ဆိုလိုတာကဆရာဇော်ကြီးရဲ့ဆောင်းပါးကိုဖတ်ပြီးတော့တပည့်တော်ဒီဩဝါဒလေးပေးခြင်းစိတ်ပေါက်တာရှင်ပြားတို့ဟာကောင်းဆောင်တင်နှန်းလာပြီးတော့တက်နေတာကောင်းဆောင်တင်နှန်းလာတက်နေတယ်ဆိုတော့မိမိတို့ရဲ့ခံယူချက်သဘောထားအရေးကြီးတယ်ကိုယ့်ရဲ့ဘာနဲ့ဘာအရေးကြီးလဲခံယူချက်သဘောထားအတိုင်းပုံပေါ်သွားတတ်ကြတယ်ဒါလေးတွေဒါတပည့်တော်ဒီကြောင်းတပည့်တော်ရဲ့စိတ်ကူးထဲမှာပုံပေါ်တာလေးတွေဟာစံတာလေးတွေသဘောထားလေးတွေဟာထိုက်လျောက်ပုံပေါ်တယ်ဆိုတာအရေးမြတ်ပဲပြောတာပါဘာစိတ်ထားနဲ့မှပြောတာမဟုတ်ပါဒါကြောင့်မို့ကိုယ့်ရဲ့ယုံကြည်ချက်ကိုယ့်ရဲ့ခံယူချက်ကိုယ့်ရဲ့သဘောထားအတိုင်းကြည်ရင်ပုံပေါ်လာတဲ့အတွက်သဘောထားလေးတွေမှန်ဖို့အတွေးလေးတွေမှန်ဖို့အမြင်လေးတွေမှန်ဖို့တပည့်တော်ဒီဩဝါဒကိုပေးရခြင်းဖြစ်ပါတယ်အားလုံးချင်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 းနဲ့နာယူပြီးတော့စဉ်းစားပြီးတော့နောက်ဆုံးမှာတင့်လျော်တယ်ဆိုရင်ကြင်ကြံကြိုးကုတ်အမြဲတမ်းအားထုတ်နိုင်ကြပါစေကုန်သတည်း